ရှမ်းပြည်နယ်စီဆိုင်မြို့နယ်အခြေစိုက်စစ်ကောင်စီတပ်ချေလင်းတရင်ခလာရ414ကိုဇန်နဝါရီလ26ရက်နေ့မှာပို့အမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် PNL ကသိမ်းယူလိုက်ပါတယ်။တချိန်ထဲမှာပဲစစ်အာဏာရှင်စနစ်ချုပ်ငြိမ်းပြီးလူထုကလူလားတဲ့ Federal Democracy စနစ်ကိုပေါ်ဆောင်နိုင်တဲ့အထိဘဝတူမဟာမိတ်တွေနဲ့အတူဆင်နွှဲသွားမယ်လို့ PNL ကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။ PNL နာယကဘုံမူကြီးခေါဥကာကတော့မြေပြင်အခြေအနေရလူအပ်လို့ကြေညာချက်ထုတ်ပြန်တာလို့ RFA ကိုပြောပါတယ်။ညာချက်ကကျွန်တော်တို့အထက်ကအခြေအနေတသုံးတရာကြောင့်ထုတ်တာပါ။ဒီကြေညာချက်ကအခြေခံအချက်လက်တွေဘာမှကျွန်တော်တို့အခြေခံမူတွေဘာမှမပြောပါဘူး။မြေပြင်အခြေအနေရပြင့်တော်လို့လို့ထုတ်လိုက်တဲ့သဘောပါ။ညီလည်းမပြတ်ပါဘူး။နောက် PPS ရေဖွဲ့ဝင်လည်းမပြတ်ပါဘူးမထွက်ပါဘူး။အားလုံးကမူလအတိုင်းပါပဲ။အနေထားတော့ကျွန်တော်ဆက်ဆံရေးရုံးတွေလည်းဖွင့်ထားပါတယ်တောင်ကြီးမှာ။အားလုံးဒီတိုင်းပဲရှိပါလား။အဲ့ဒီစာကတော့မြေပြင်ချင်းတွေကလိုအပ်တယ်လို့ထုတ်တဲ့သဘောလို့ပဲကျွန်တော်သုံးသပ်ပါအပြစ်ခံရစေးလက်မှတ်ထိုးထားတဲ့ PNL ဟာဟိုပုံမြို့နယ်မှာဇန်နဝါရီလ21ရက်ကစစ်ကောင်စီတပ်နဲ့တိုက်ပွဲဖြစ်ပွားခဲ့ပါတယ်လက်နက်သေးလာတဲ့ PNL ရင်နှန်းကိုစစ်ကောင်စီတပ်ကတားဆီးတာကနေစံဖူးရွာအနီးမှာတိုက်ပွဲဖြစ်ပွားခဲ့တာပါအဲ့ဒီဖြစ်စဉ်ကိုနှစ်ဖက်တပ်တွေညှိနှိုင်းဆွေးနွေးခဲ့ပေမဲ့အောင်မြင်မှုမရခဲ့သလိုဇန်နဝါရီလ22ရက်မှာတော့စစ်ကောင်စီတပ်က PNL ဗဟုဌာနချုပ်ရှိတဲ့နောင်ထော်လေးရွာကိုဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ထိခိုက်သေဆုံးတာတွေရှိခဲ့တယ်လို့ PNL ကထုတ်ပြန်ပါတယ်။ဒီစီးရဲတင်းမာမှုက PNL တပ်တွေလှုပ်ရှားတဲ့စီဆိုင်မြို့နယ်အထိကူးဆက်ခဲ့ပြီးစစ်ကောင်စီတပ်နဲ့ PNL တပ်တွေအကြားတိုက်ပွဲတွေပြင်းထန်လာတာပါ။လက်ရှိချိန်မှာတော့ PNL ကစီဆိုင်မြို့နယ်ကိုထိန်းချုပ်ထားတယ်လို့ဒေသခံတွေကပြောပါတယ်။နိုင်ငံရေးလှစ်လှမ်းသုံးသပ်သူဦးတန်းစွန်းနိုင်ကတော့ရှမ်းပြည်နယ်တောင်ပိုင်းမှာစီးရဲနိုင်ငံရေးအပြောင်းလဲတွေဖြစ်လာနိုင်တယ်လို့သုံးသပ်ပါတယ်။တောင်ပိုင်းရှမ်းပြည်မှာစီးရဲတွေပေါ့စီးရဲနှုတ်ရှားမှုတွေဒီကြေပူပြီးတူဝါလာကြအကြောင်းကြည့်တယ်။စီးဆိုင်ကိုခုလိုက်ပွက်ဖြစ်နေပေါ့ဗျာ။နောက်အဲ့တော့စီးဆိုင်ကိုသိမ့်နိုင်နေဆိုလို့ရှိရင်ကိုပုံးကိုနောက်ဆင်းကချစ်တယ်တဲ့အပေါ်ရှိပါလေ။အဲ့ဒါကြောင့်မြူးတော်လန်ကြီးရဲ့တော့ဘက်တစ်ဖက်ပေါ့ဗျာ။ရှမ်းပြည်တောင်ပိုင်းစီးနိုင်ငံရေးလှုပ်ရှားမှုတွေပေါ်ပေါက်လာမှာဖြစ်တဲ့အတွက်ကျွန်တော်တို့ကတော့ကြုံတွေ့ရအကြောင်းကျွန်တော်ပြောချင်ပါသေးတယ်။ PNL ကတော့လက်ရှိကြုံတွေ့နေရတဲ့စီးရဲပဋိပက္ခဟာလူမျိုးရေးပဋိပက္ခမဟုတ်ဘဲစစ်အာဏာရှင်ရန်နေရကိုဖော်ဆောင်သူတွေနဲ့အဖိနှိတ်ခံတိုင်းရင်းသားပြည်သူတွေအကြားမှာဖြစ်နေတဲ့ပဋိပက္ခလို့ပြောပါရတယ်။ PNL အနေနဲ့စစ်တပ်ဩဇာညောင်းတဲ့ငြိမ်းချမ်းရေးအခင်းကျင်းမှာရှစ်နှစ်ကြာတဲ့အထိမျှော်လင့်ချက်ကြီးကြီးနဲ့ပါဝင်ခဲ့ပေမဲ့အာမခံချက်ရှိတဲ့နိုင်ငံရေးရလဒ်မရရှိခဲ့ဘူးလို့ဆိုပါရတယ်။လက်ရှိဟိုပုံးနဲ့စီဆိုင်မြို့နယ်တွေမှာစည်ရဲတင်းမာမှုတွေနဲ့လေကြောင်းကနေဘုံကျဲတိုက်ခိုက်မှုတွေကြောင့်ဒေသခံတသိန်းကျော်နေရွှန့်ခွာထွက်ပြေးနေရပါတယ်။စီဆိုင်မြို့နယ်နမ်ခုတ်ကျေးရွာဒေသခံအမျိုးသားတဦးကတော့နှစ်ဖက်လက်နက်ကင်တပ်တွေအနေနဲ့လူမှုအထူးကိတ်နဲတဲ့နီးလန်းကိုရွေးဖို့တိုက်တွန်းပါတယ်။တိုက်ပွဲညီခပြီဒါမှလည်းဒါမှတမန်တော်အရင်မောင်ကလို့စိန်ဖွင့်နှမရမရှိဘူး။စစ်ပြေးနှမရတယ်ရှောင်းနှမရတယ်ဒီဘက်ကုန်းရောက်လာလေအပြေးဝဖြစ်တယ်ဆိုရင်အဲကျွန်တော်တို့အမ်ပီတို့အနေနဲ့တယောက်နေတော့ခေါ်ပြီးတော့ပီတို့မထိခဲ့တဲ့နီလန်းလိုက်ဖြည့်ရှင်းရမှာအခုကဒီလိုစားဆိုရင်သူကကျွန်တော်မသိပါဘူးဖြစ်ဘူးဗျာနောက်ခုဖက်ကြောဆိုရင်ကျွန်တော်တို့ကအချို့ဆိုတာချလိုက်ပြင်းပါညာအညအဲ့နေခါရှိရောနော်အဲ့ရပဲပြင်းမယ်ဆိုတော့မှန်တယ်လေကျွန်တော်ပီတို့ထွားငွေကြီးရတစ်ဖက်သလားရှိမှရှိမှလေအဲ့ပုံစံလေးပေါ့အဲ့မျိုးထိခဲ့နေတာလည်းများတော့လက်ရှိမှာ PNL ဟာပို့အုပ်ကိုပိုင်အုတ်ချခွင့်ရဒေတာအတွင်းစီးရေးလှုပ်ရှားနေတာပါရှမ်းပြည်နယ်တောင်ပိုင်းကဟိုပုံစီဆိုင်နဲ့ပင်လောင်းမြို့နယ်တွေကိုပအုပ်ကိုပိုင်ဥချွခွင့်ရအဖြစ်တတ်မှတ်ထားပါတယ်။ PNL ဟာတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစေးရေးသဘောတူစာချုပ် NCA ကို2015ခုနှစ်ကတည်းကပါဝင်လက်မှတ်ရေးထိုးခဲ့သလိုစစ်တပ်ကအာဏာသိမ်းပြီးနောက်မှာလည်းစစ်ကောင်စီရဲ့ငြိမ်းချမ်းရေးဆွေးနွေးဘက်အဖြစ်၃နှစ်နီးပါးကြာအောင်ရပ်တည်ခဲ့ပါတယ်။ကျွန်တော်ကတော့ကြည့်ပါဒီသတင်းကိုအမေရိကန်ပြည်ထောင်စု Washington DC မှာရှိတဲ့ RFA ရုံးချုပ်ကနေတင်ပြပေးခဲ့တာဖြစ်ပါတယ်ခင်ဗျာ။